မင်္ဂလာပါဒီနေ့သင်ပေးမှာကတော့ grade 9 mathematics 1သင်္ချာအတွဲ1ရဲ့အခန်း6လေ့ကျင့်ခန်း6တသမ4မှာရှိတယ်နံပါတ်9ရဲ့8ရဲ့9ရဲ့ကိုရှင်းပြမှာဖြစ်ပါတယ်အဲနံပါတ်9ကပန်းဆိုင်ခင်တစ်ခုတွင်နှင်းစီပန်းပင်နှင့်ဒေလီယာပန်းပင်တို့ကိုစိုက်ပျိုးထားရာနှင်းစီပန်းပင်သည်ဒေလီယာပန်းပင်ထက်222ပင်ပို၏ထိုပန်းပင်တို့၏အချိုးသည်တစ်အချိုး၄ဖြစ်လျက်ယင်နှင်းစီပန်းပင်နှင့်ဒေလီယာပန်းပင်တို့၏စုစုပေါင်းအရေအတွက်ကိုရှာပါအဲ့တော့ပေးရချက်ဖတ်ပြီးပါကြီးဘာနားလဲပါလဲဆိုတော့ပန်းဆိုင်ခင်တစ်ခုမှာပန်းနှစ်မျိုးဆိုင်ရဲ့နှင်းစီပန်းပင်ရဲ့ဒေလီယာပန်းပင်ရဲ့အဲ့ထဲမှာဘယ်ပန်းကပိုများလဲလို့ဆိုရင်နှင်းစီပန်းပင်ကပိုများတယ်ဘာကြောင့်လဲဆိုရင်နှင်းစီပန်းပင်သည်ဒေလီယာပန်းပင်ထက်222ပင်ပိုတယ်ဆိုတဲ့အဓိပ္ပာယ်ကြောင့်နှင်းစီပန်ကပို့ပြီးတော့များတယ်ဆိုတာကိုနားလည်ပါလေ။နောက်တစ်ခုကအဲ့ဒီပန်းပင်တွေရဲ့အချိုးကလည်းတစ်အချိုးလေးဖြစ်တယ်ဆိုတော့ဒီအချိုးကိုကြည်ကျင်းအဖြစ်လဲဘာတိပါလဲဆိုတော့ဒီမှာတစ်အချိုးလေးဆိုတော့ငယ်တာကတစ်ကြီးတာက၄ဆိုတော့ဒီအချိုးဒီဘယ်ပန်းပင်နဲ့ဘယ်ပန်းပင်နဲ့အချိုးချတယ်လို့ပြောခဲ့ရင်ကျောင်းသားကငယ်တာကဘာတူလဲဆိုတော့နည်းတာပေါ့နည်းတာကဒေလီယာပန်းပင်ဒါကြောင့်မို့လို့ဒီအချိုးဒီဒေလီယာပန်းပင်နဲ့နှင်းစီပန်းပင်တို့ရဲ့အချိုးကိုပြောတယ်လို့နားလည်ရမယ်။ဟုတ်ပြီနော်ပန်းနာမည်ကိုခေါ်တဲ့ကမမားစီနဲ့ဘာဖြစ်လို့ဆရာမဒီမှာတစ်ကိုဒေလီယာပန်းပင်လို့ပြောလဲဆိုရင်ဒေလီယာပန်းကနည်းလို့ဒေလီယာပန်းနာမည်ဘယ်လိုသိလဲဆရာမဆိုဒီစာကြောင်းအနီလေးကိုဖတ်လိုက်နားလည်ပါလေ။နှင်းစီပန်းပင်သည်ဒေလီယာပန်းပင်ထက်222ပင်ပိုတယ်ဆိုတော့ဒါဒေလီယာပန်းကနည်းတယ်နှင်းစီပန်းကများတယ်ဘယ်လောက်များလဲဆိုရင်ဒေလီယာပန်းထက်222ပင်ပိုများတယ်လို့ပြောတာ။နောက်တော့ကသူကနှင်းစီပန်းပင်နဲ့ဒေလီယာပန်းပင်တို့၏စုစုပေါင်းအရေအတွက်ကိုရှာပါ။ဒါဆိုရင်ကျမတို့ကအရင်ဆုံးအနေနဲ့သူရဲ့မေးထားတဲ့မေးခွန်းကိုတီးလိုက်မယ်။နှင်းစီပန်းပင်အရေအတွက်ညီမချင်း x ပင်ဖြစ်ပါစေ။ဒေလီယာပန်းပင်အရေအတွက်ညီမချင်း y ပင်ဖြစ်ပါစေ။ပြီးတော့မှဒီအနီရောင်လေးကိုကျမတို့ equation ပုံစံရေးမယ်နော်။နှင်းစီပန်းပင်သည်ဒေလီယာပန်းပင်ထက်222ပင်ပိုတယ်ဆိုတဲ့အဓိပ္ပာယ်ကနှင်းစီပန်းပင်ဒီဆိုတာညီမချင်းဒေလီယာပန်းပင်အပေါင်222ပင်လို့ပြောတာ။ဘာကြောင့်ပေါင်လဲဆင်မဆိုပို့လို့ပေါင်တာရော့နှုတ်ကမှာ။ဒါကြောင့်မို့လို့ပုံစံအရာနှင်းစီပန်းပင်အရေအတွက်ညီမချင်းဒေလီယာပန်းပင်အရေအတွက်အပေါင်222ဘာကြောင့်ပေါင်လဲဆိုရင်222ပင်ပို့လို့ပြီးတော့မှဆင်မတို့ကဒီကနေနှင်းစီပန်းပင်အရေအတွက်က h ဆိုတော့ဒီညမှာ h ထည့်မယ်။ဒေလီယာပန်းပင်အရေအတွက်က y ဆိုတော့ဒီမှာ y ထည့်မယ်ထည့်လိုက်မယ်ဆိုရင် x equal to y plus 222ရမယ်။ကိုကဒါလေးကိုညီမြချင်းပုံစံဖြစ်ချင်တာဆိုတော့ဒီ y လေးကိုဒီဘက်ပို့လိုက်မယ်ဆိုရင် x - y = 222ဆိုတဲ့ equation 1ကိုရတယ်ပြီးတော့မှထပ်ပြီးတော့ဆင်မတို့ကထိုပန်းပင်တို့ဤအချိုးဒီတစ်အချိုးလေးဖြစ်လျင်လို့သူကပြောရတဲ့အတွက်ကြောင့်ဒီညမှာဆင်မတို့ကသူကထိုပန်းပင်လို့စကားကိုဖွက်ထားတယ်ကိုကသိထားဖို့ကဒီမှာပန်းပင်နှစ်မျိုးရှိတယ်နှင်းစီပန်းပင်ရဲ့ဒေလီယာပန်းပင်ရဲ့ဒါဆိုရင်ဘယ်ပန်းပင်ကိုအရှိမထားမှာလဲဆရာမဆိုတစ်အချိုးလေးဆိုတော့ဒီမှာကိုကငဲတော်အရှိမထားတယ်ဆိုကိုကလည်းငဲတဲ့ပန်းပင်ကိုအရှိမထားရမယ်ဒါကြောင့်မို့လို့ဒီအချိုးဒီဒေလီယာပန်းပင်ကအရှိမနေပြီးတော့ဒီနောက်ကနှင်းစီပန်းပင်ကိုပြောတယ်လို့ကိုကနားလည်ရမယ်နော်ဒါကြောင့်ထိုပန်းပင်တို့ဤအချိုးညီမချင်းတစ်အချိုးလေးဒါဆိုရင်ထိုပန်းပင်တို့ရဲ့အချိုးဆိုတာဘယ်ပန်းနဲ့ဘယ်ပန်းအချိုးချမလဲဆိုရင်အရှိမဆီမတို့နဲတဲ့ပန်းကိုထည့်ရမယ်ဆိုနဲတာကဒေလီယာမို့လို့ဒီဒေလီယာပန်းပင်အရေအတွက်အချိုးနှင်းစီပန်းပင်အရေအတွက်လို့ရေးရမယ်ပြီးတော့မှညီမချင်းတစ်အချိုးလေးဒီနေရာမှာဆိုတော့တစ်အချိုးလေးလို့ပေးလို့ဒေလီယာပန်းပင်အရေအတွက်အခုအရှိမရေးတာတကယ်လို့လေးအချိုးတစ်လို့ပေးခဲ့ရဆိုရင်တော့နှင်းစီပန်းပင်အရေအတွက်ကိုအရှိမရေးရမယ်နော်အဲ့ဒါလေးတော့မှားလို့မရဘူးဘာကြောင့်လဲဆိုဒီပန်းပင်နှစ်ပင်မှာဘသူကပုံများလဲဆိုရင်နှင်းစီပန်းပုံများတယ်ဒေလီယာနေတယ်ဒါဆိုရင်ကျမတို့ကဒေလီယာပန်းပင်အရေအတွက်က y ဆိုတော့ဒီနေမှာ y ထည့်မယ်ပြီးတော့အချိုးနှင်းစီပန်းပင်အရေအတွက်က h ဆိုတော့ဒီမှာ h ထည့်မယ်ပြီးတော့မှ equal ဆိုတော့အဲ့တော့ y နော် y ratio x equal 1 ratio 4ပေါ့ဒါလေးကသူကျမတို့ဒီမှာထည့်တာပေါ့နော်ဒေလီယာပန်းပင်က y ပြီးတော့အချိုးနှင်းစီပန်းပင်က h မြတ်ချင်းပြီးတော့တစ်အချိုး4ပြီးတော့မှဒါလေးကိုကျမတို့ကအပိုင်းကင်းပုံစံလုပ်လိုက်မယ်သူ့ကိုလည်းအပိုင်းကင်းပုံစံလုပ်မယ်ဆိုရင် y by h equal to 1 by 4ပေါ့နော်ဒါကိုဆက်ရှင်းလိုက်မယ်ကျမတို့ကဒါလေးကိုဆက်ရှင်းမယ်ဆိုတစ်ချက်ကမြောက်လိုက်မယ်နော် h နဲ့1နဲ့မြောက်တော့ h equal y နဲ့4နဲ့ဆို 4y h equal 4y ဒီမှာတော့ကျမက
ကျမတို့ကိန်းအစာသွင်းနည်းကိုတိတ်မသုံးဘူး။ဘာလို့ကိန်းအစာသွင်းနည်းကလည်းနည်းရှုပ်လို့ဆိုတော့ကိန်းချီနည်းပဲသုံးတယ်။ဒါကြောင့်မလို့အဲ့တော့ကိန်းချီနည်းသုံးမှမို့လို့ကျမကဒီ 4y ကိုဒီ x ဘက်ကိုရွှေ့လိုက်မယ်။ဒါဆိုရင် x - 4y equal to 0 ဆိုပြီးတော့ equation 2ဆိုပြီးတော့နောက်ထပ် equation တစ်ခုထည့်ရတယ်။ဒါဆိုရင် equation နှစ်ခုရပြီဆိုတော့ကျမအဲ့ equation တစ်ခုရှင်းမယ်ဆိုရင် equation 1ကိုပြန်ရေးလိုက်မယ်။ x - 1 equal to 222 equation 2ကိုပြန်ရေးမယ်။ x - 4y equal to 0ပြီးတော့မြင်းဆွဲလိုက်မယ်။အဲ့ဒါကျမတို့ဒီ h နှစ်ခုကိုကြည့်လိုက်တဲ့ခါကျတော့အကုန်တူတယ်သူတို့ကအဲ့ဒါကျမတို့ခြေလို့မရအောင်ခြေချင်းနဲ့ဆိုရင်နှုတ်တော်လို့ရေးလိုက်။ရေးပြီးတော့မှကျမတို့ကဒီအောက်က h လေးကိုကိုယ်စိတ်ထဲမှာနားလဲမှာနော်။သူဒီအပေါင်းအလက္ခဏာပြောင်းလိုက်ဒီအနှုတ်ဒီအနှုတ်၄ဝိုင်းကျတော့အပေါင်း၄ဝိုင်းပေါ့။အပေါင်း၄ပဲရေးတော့၄ဝိုင်းတော့မရေးရဘူး။ကိုယ်ကအပေါင်းလို့ရေးပြလိုက်ရတယ်။ဒီ၃ညလေးရတာအပေါင်းဆိုတော့အနှုတ်ထဲလိုက်။ပြီးတော့မှဒီ h နှစ်ခုခြေလိုက်မယ်ဆိုရင်ဒီက minus y နဲ့ plus 4y နဲ့ရှင်းနေဆိုရင်အဖြေက3ဝိုင်းရမယ်နော်။အပေါင်းကြည့်တာပေါ့ plus 3 y equal 222ကြာ၃ညအောင်လိုက်တော့222ပဲကိုလိုချင်တာက y ဆိုတော့ဒီ3ကသွားစားလိုက်မယ်ဆိုရင် y equal to ဆိုတော့222ပိုင်း3ပိုင်းဒါလေးကိုစမ3နဲ့စားလိုက်မယ်ဆိုရင် y တန်ဖိုးဒီ84ရတယ်ကိုလိုချင်တာက h နဲ့ y နဲ့ဆိုတော့ရလာလိုက်တဲ့ y တန်ဖိုးကိုကျမတို့ကကြိုက်တဲ့တည်းမှာထည့်လိုက် equation 2လည်းရတယ်1လည်းရတယ်ကျမတို့ဆီမှာက equation 2မှာအစားသွင်းလိုက်မယ် y တန်ဖိုး84ကိုလေအဲ့တော့ equation 2က x - 4y equal 0မှာလားအဲ့တော့ဒီ y နေရာလေးမှာ84ထည့်လိုက်မယ်ဆိုရင် x - 4 into 74 equal to 0ပေါ့ဒါလေးကဂွင်းထဲမှာရေးလို့ရှိရင်ဒါအမြောက်ပဲနော်ဂွင်းထဲမရေးချင်ဆိုလို့ရှိရင်လည်းအမြောက်84လို့ရေးလည်းရတယ်နော်ဒီတော့မှာ x minus ဆိုပြီးတော့84နဲ့4နဲ့မြောက်တော့296ညီမြချင်း3ည x ကိုလိုချင်တာဆိုတော့ဒီအနှုတ်296က3ညနဲ့တပေါင်းလိုက်တဲ့ခါကျတော့ x equal to က296ဆိုတဲ့အဖြေရတယ်ဒါဆိုရင် h လည်းရပြီ y လည်းရပြီဆိုဖြေထုတ်လို့ရပြီနှင်းစီပန်းပင်အရေအတွက်က296ပင်ဒေလီယာပန်းပင်အရေအတွက်က84ပင်ဆိုတော့ထို့ကြောင့် ans ဆိုပြီးတော့အဖြေဆက်ထုတ်လိုက်လို့ရပြီနံပါတ်8နံပါတ်8ကကိန်းနှစ်ခုခြားနာခြင်းဒီ6ဖြစ်၏ရင်ကိန်းနှစ်ခုဤအချိုးသည်ခုနှစ်အချိုး၅ဖြစ်သောရင်ကိန်းများကိုရှာပါ။ဒါဆိုရင်ကိန်းနှစ်ခုကိုမေးတာ။ဒါဆိုရင်ကိုကတည်လိုက်မယ်။ပထမကိန်းညီမချင်း h ဖြစ်ပါစေ။ဒုတိယကိန်းညီမချင်း y ဖြစ်ပါစေ။ပြီးတော့မှကျွန်တော်တို့ပုံစံအရာကိန်းနှစ်ခုခြားနာခြင်းက6ဆိုတော့ပုံစံအရာကိန်းနှစ်ခုခြားနာခြင်းညီမချင်း6။အဲ့တော့ကိန်းနှစ်ခုခြားနာခြင်းဆိုတာကကိန်းနှစ်ခုကိုနှုတ်ကတာ။ဒါကြောင့်ကျွန်တော်တို့က x - y equal to 6အဲ့ equation 1ပေါ့ပြီးလို့ရှိရင်ရှိတယ်နော်သူကရင်းကိန်းနှစ်ခုရဲ့အချိုးဒီခုနှစ်အချိုး9လို့ပြီးတယ်ဒါလည်းပုံစံအရပဲဒါကြောင့်ကိန်းနှစ်ခုအချိုးညီမချင်းခုနှစ်အချိုး9ဒါဆိုရင်ကျမတို့ကကိန်းနှစ်ခုအချိုးချမယ်ဆိုတော့ h နဲ့ y အချိုးချလိုက်မယ် x အချိုး y ညီမချင်းခုနှစ်အချိုး9ဒီအချိုးလေးကိုအစားပုံစံပေါ့နော်ရေးတာဆိုတော့ကအပိုင်းငယ်ပုံစံရေးလိုက်မယ်ဆိုရင် x / y equal to 7/5 ပေါ့ဒါကိုကျမတို့ဆက်ပြီးတော့ကျစ်စီကမြှောက်လိုက်မယ်ဆိုရင်5h equal to 7y လို့တက်တယ်နော်ဒါတစ်ချက်ကမြောက်တာပြီးတော့မှဒီ 7y လေးကိုဒီဘက်ပို့လိုက်မယ်ဆိုရင် 5h minus 7y equal to 0ဆိုပြီးတော့ equation နောက်တစ်ခုထည့်ရတယ်ဒီမှာက equation 1ဒီမှာက equation 2အဲ့တော့ကျွန်မတို့က x ကိုခြေမယ်ဆိုရင်တော့ equation 1ကို9နဲ့မြောက်ရမယ်တကယ်လို့ y ခြေမယ်စဉ်းစားမယ်ဆိုရင်တော့ equation 1ကို9နဲ့မြောက်ပြရမှာပေါ့နော်ဒီမှာ 7y ဆိုတော့လေသူ့ကို7ဖြစ်အောင်လို့ကျွန်မ y ကိုခြေလိုက်မယ်ဟုတ်လားနော် y ကိုခြေလိုက်မယ်နော်အဲ့ဒါဆိုရင် equation 1 sorry x ကိုခြေပါပြတာ equation 1ကို9နဲ့မြောက်ပါ y ခြေလိုက်ရအောင်နော်ကျွန်မဒါရိုက်တော့ဘာနဲ့ခြေလိုက်မှတ်မိတော့လို့အဲ့တော့ equation 1ကို9နဲ့မြောက်လိုက်တယ်မြောက်လိုက်တော့ तू က 5x minus သူ့ကို9နဲ့မြောက်တော့ 5y equal 6 9နဲ့မြောက်30အဲ့တော့ 5x minus 5y equal to 30 equation 2ကိုပြန်ရေးလိုက်မယ် 5x minus 7y equal to 0ပြီးတော့မြင်းဆွဲမယ်အဲ့တော့ 5x 5x ကကျွန်မတို့ခြေလို့ရပြီလားဆိုတော့မရသေးဘူးအဲ့တော့သူကလက္ခဏာတူနေတာဟုတ်မတူမှချီရတာဒါဆိုရင်နှုတ်တော်ဆိုပြီးတော့ဇာလေးကြီးလိုက်ရေးပြီးတော့မှဒီအောက်ကလက္ခဏာအကုန်ပြောင်းလိုက်မယ်နော်ဒီအပေါင်း 5x ကအနှုတ်ဖြစ်သွားမယ်အနှုတ်ကအပေါင်းဖြစ်မယ်ဒီ၃ညကအနှုတ်ဖြစ်သွားမယ်ပေါ့နော်အဲ့တော့ 5x ကကြီးသွားအဲ့တော့မှဒီ 5x ကအပေါင်းမဟုတ်တော့ဘူးနော်ဒီမှာအနှုတ်ဖြစ်သွားပြီအဲ့တော့ 5x နဲ့ဒီက minus 5 နဲ့ကြီးတယ်အဲ့လိုနားလည်ရမယ်ဒီမှာကျတော့ minus 5y ဒါကျတော့ plus 7y လို့ပြောနော်အဲ့လိုနားလည်ရမှာဒါဆိုရင်သူက 2y ရမယ်ဒီဘက်က30တရား3ညနှုတ်လို့30ပေါ့နော် y လို့ကျွန်တော်ဆိုတော့2ကသွားစပေါ့အဲ့တော့ y equal to 30 by 2 25လေး30ဆိုတော့ y တန်ဖိုးဘယ်လောက်လဲ15ရတယ် y ရပြီဆိုလို့ရှိရင်တော့အဲ့ y တန်ဖိုးကို equation 1နဲ့မှာထည့်ခြင်းလဲရတယ် equation 2မှာထည့်ခြင်းလဲရတယ်ကိုကြိုက်ရတယ်မှာထည့်ဒါဆိုရင်ကျွန်တော်တို့ကအဲ့ y တန်ဖိုး15ကို equation 1မှာအစားသွင်းလိုက်မယ်ဒါဆိုရင် equation 1လေးကသူက x - y ဆိုတော့အဲ့ y နေရာမှာ15ထည့်လိုက်ညီမချင်းက6 equation 1ကိုကြည့်ရတာเนาะ equation 1ကအရှိမ x - y equal to 6လို့ရခဲ့တယ်လေအဲ့တော့ y နေရာမှာ15ထည့်လိုက်တာအနှုတ်15ကိုကျွန်တော်တို့ပို့လိုက်မယ်ဟိုဘက်ကိုအဲ့တော့6နဲ့တပေါင်းလိုက်မယ် x equal to 6 plus 50ပြောမယ်เนาะအနှုတ်ဒီညီမချင်းတစ်ဖက်ကိုရွှေ့ရင်အပေါင်းဖြစ်တယ်เนาะဒါတော့သိရเนาะ grade 9ဆိုတော့
အဲ့တော့6 plus 50ပေါ့အဲ့ဒါ x equal to 21ရတယ်ဒါဆို x လည်းရပြီ y လည်းရပြီဆိုရင်တော့ကိုလိုချင်တဲ့ဂိမ်းနှစ်ခုလည်းရပြီဒါကြောင့်ပထမဂိမ်းက27ဒုတိယဂိမ်းက15အဖြေထုတ်လိုက်မယ်ဆိုရင်ထို့ကြောင့် ENS ပထမဂိမ်း21ဒုတိယဂိမ်း50ဆိုပြီးတော့အဖြေထုတ်ပြရမယ်ဒါလည်းလွယ်လေးနေနော်ပြန်နံပါတ်9နံပါတ်9ကလုတ်သား2ရောက်သည်လုတ်အားခါငွေအဲခု10ရာထောင်တောင်း14000ကျပ်ကိုရင်းတို့ဤလုတ်အားခါအချိုးအရာခွဲဝေယူကြရတဲ့ရသောငွေများသည်3အချိုး4ဖြစ်လျင်တယောက်မိများစီရကြသည်တဲ့နော်တို့နှစ်ယောက်ပြင်ပစံကဘယ်လောက်လဲ2ယောက်ကိုပြင်ပစံက14000ပြီးမှာ2ယောက်ကိုပစံ14000ပြီးမှာ2ယောက်ပေါအောင်နော်အဲ14000ကိုတို့နှစ်ယောက်ကတို့ရဲ့လုတ်အားခါအလိုက်အချိုးချပြီးတော့ယူတဲ့အခါမှာတယောက်က3အချိုးဆိုတော့တယောက်က4ရတယ်ပေါ့ကွာဆိုတော့တယောက်က3ကျပ်ဆိုတော့တယောက်က4ကျပ်ပေါ့အဲ့လိုပြောတာတယောက်က30ဆိုတော့တယောက်က40ပေါ့နမူနာပြောတာเนาะတို့ရဲ့အချိုးကအဲ့လိုရတယ်လို့ပြောတာတယောက်ကိုဘယ်လောက်ရလဲလို့မေးတာဒါဆိုရင်ကိုကစပြီးတော့တယောက်ကိုဘယ်လောက်ရလဲဆိုတော့တိလိုက်မယ်ပထမလှုပ်တာရောင်ငွေညီမချင်း8ကျပ်ဖြစ်ပါစေပြီးရင်ဒုတိယလှုပ်တာရောင်ငွေညီမချင်း8ကျပ်ဖြစ်ပါစေသူပေးတာကလှုပ်အားခါငွေရဘယ်လောက်လဲ14000ကျပ်အဲ့ဒီ14000ကျပ်ကပထမလုတ်တာရတဲ့ငွေရယ်ဒုတိယလုတ်တာရတဲ့ငွေရယ်ပေါင်းလိုက်ရင်ဘယ်လောက်ပဲလဲ14000ပဲဘာကြောင့်လဲဆိုတော့အဲ့14000ကို2ယောက်ပေးတာဆိုတော့အဲ့2ယောက်ရတဲ့ပတ်စံတွေပေါင်းလိုက်ရင်ဘယ်လောက်ပဲလဲ14000ပဲဒါကြောင့်မို့လို့ပုတ်စံအရာဆိုပြီးတော့လုတ်တာ2ယောက်ဤလုတ်အားခငွေညချင်း14000ကျက်ဒါဆိုရင်ပထမလုတ်တာရဲ့ရောင်းငွေဖြစ်တဲ့ h နဲ့ဒုတိယလုတ်တာရောင်းငွေဖြစ်တဲ့ y နဲ့ပေါင်းရင်ဘယ်လောက်ပဲလဲ14000ဒါကြောင့် x plus y equal to ဆိုပြီးတော့40000 equation 1ဟုတ်တယ်နော်ပေးမှာက14000လူ2ယောက်ပေးမှာဒါကြောင့်မို့လို့သူတို့2ယောက်ဒီ1ယောက်ကိုဘယ်လောက်ရလဲဆိုတာတော့မသိဘူးဒါမှတကြာတစ်ခုကတော့အဲ့2ယောက်ရလိုက်တဲ့ပတ်စံတွေပေါင်းဘယ်လောက်ပဲလဲ14000ပဲဒါကြောင့်မို့လို့ x plus 1ဖြစ်သွားတာ a plus 1 equal to 40000အဲ့ဒါ equation 1ပြီးတော့ရှိသေးတယ်နော်လောက်အားခအချိုးအရာခွဲဝေယူကြရရတော့ငွေများဒီ3အချိုး4ဆိုတော့သူတို့ရဲ့အချိုးလဲပြီးတာလေအဲ့ဒါကိုကောက်လိုက်မယ်လောက်တာ2ယောက်ရဲ့ရငွေအချိုးညီမချင်းက3အချိုး4လောက်သား2ယောက်ရငွေအချိုးတော့သူတို့ရဲ့ရတဲ့ဒီငွေတွေကိုအချိုးချမယ်ဒါဆိုလို့ရှိရင် x အချိုး y ညီမချင်း3အချိုး4ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့အပိုင်းကိန်းပုံစံရေးမယ်ဆိုရင် x by y equal to 3 by 4ဒါလေးကိုဆက်ရှင်းမယ်ဆိုရင် h နဲ့4နဲ့မျှတော့ 4x equal 3နဲ့ 1 နဲ့မျှတော့ 3y 4x equal 3y 3y ကို 4x ဘက်ပို့လိုက်မယ်ဆိုလက္ခဏာပြောင်းလိုက်မယ်နော် 4x minus 3y equal 0ဖြစ်ပါတယ်အဲ့ equation 2ပဲဒါဆိုရင်ကျမတို့မှာဒါလေးရေးစာမလို့เนาะကျမအရှိကိုပြန်ကြည့်လို့မရလို့ equation 1က a plus 1 equal to 40000ရခဲ့တယ် equation 2က 4x minus 3y equal to 0ဆိုတော့ကျောင်းသားက x ကိုခြေချင်တယ်ဆိုရင်သူ့ကို4နဲ့မြောက်အကုန်လုံးမြောက်เนาะ y ခြေမယ်စဉ်းစားလို့ရှိရင်တော့ဒီ equation 1ကိုဒါ y ခြေမယ်ဆိုတော့3ဖြောင်းလို့ကမှာဆိုတော့3နဲ့အကုန်မြောက်ကိုကြိုက်တာကိုခြေလို့ရတယ်ဒီမှာဆီယမက3နဲ့မြောက်ထားတယ်ဆိုတော့ y ကိုခြေမှာအဲ့ equation 1ကို3နဲ့မြောက်မယ်ဆိုရင်သူ့ကို3နဲ့မြောက်တော့ 3x plus သူ့ကို3နဲ့မြောက်တော့ 3y equal ဒီ40000ပေါ့နော်14000ကို3နဲ့မြောက်တော့42000 equation 2ကဒီတိုင်းပြန်ရေး equation 2က 4x minus 3y equal 0အဲ့ဒါမြင်းဆွဲအဲ့ဒါ plus 3y minus 3y ခြေလို့ရတယ်လက္ခဏာပြောင်းစရာမလိုဘူးသူကဒီတိုင်းခြေလို့ရတယ်လက္ခဏာမတူလို့လေမတူမှခြေလို့ရတယ်ဒါဆိုရင်ကျမတို့ကဒီတိုင်းပဲခြေလို့ရတဲ့အတွက်ကြောင့်ပေါင်းတော်လို့ရေးပေးရမယ်ပေါင်းတော့ဆိုတော့ဒီလက္ခဏာတွေအောက်မှာထည့်စရာမလိုဘူးအဲ့တော့ plus 3y နဲ့ minus 3y နဲ့ကြည့်သွားမယ် 3h နဲ့ 4h နဲ့ပေါင်းလိုက်တော့78ရတယ်ဒီဘက်က42000နဲ့3ညနဲ့ပေါင်းတော့42000ပေါ့နော် x ကိုလိုချင်နေဆိုတော့7ကသွားစလိုက်မယ်ဆိုရင်96 42ဆိုတော့ဘယ်လောက်လဲ6000ရမှာပေါ့နော်အဲ့တော့ h တန်ဖိုး6000ရပြီဆိုရင်အဲ့ဒီရလိုက်တဲ့ h တန်ဖိုးကို equation 1မှာတွင်းကျင်လိုက်ရတယ်2မှာတွင်းကျင်လိုက်ရတယ်ကိုကြက်တဲ့တည်းမှာတွင်းအဲ့ဒါ y ရလိမ့်မယ်ဒါဆိုရင် x equal to 6000ကို equation 1တွင်အစားသွင်းတော့ equation 1မှာသွင်းလိုက်မယ်ဒီမှာ1တော့ဒီ h နေရာလေးမှာ6000သွင်းလိုက်မယ်နော် equation 1မှာအစားသွင်းလိုက်တဲ့ခါကျတော့6000အပေါင်းပေါ့နော် 6000 plus 1 equal to 40000 y ကိုလိုချင်တာဆိုတော့ဒီ6000သွားနှုတ်လိုက်မယ်ဆိုရင် y equal to 40000 minus 6000အဲ့တော့ y equal to 8000အဲ့တော့ y က8000ရတယ်ဒါဆိုရင် x က6000 y က8000ဆိုဖြေထုတ်လို့ရပြီပထမလောက်တာရောင်းငွေက6000ကျပ်ဒုတိယလောက်တာရောင်းငွေက8000ကျပ်အဲ့တော့ဖြေထုတ်လိုက်ထို့ကြောင့် ans ဆိုပြီးတော့ပထမလောက်တာရောင်းငွေညီမချင်း6000ကျပ်ဒုတိယလောက်တာရောင်းငွေညီမချင်း8000ကျပ်